fan ye taya chikin thuro sin apang lo shin aku chain ga sa bi sia ro dhamma duta shin sei kain na ho ja ro mu at do bwa phyaung chang de se de saung taya ro apai tit ko na ja ro ma phit par de shin လူတိုင်းလူတိုင်းကလူဆိုတာကလည်းလူအမျိုးမျိုးစိတ်အထွေထွေလူမျိုးမျိုးဘာသာမျိုးနေရာမျိုးညားလိုက်တဲ့လူတွေအများကြီးအဲနေကြထိုင်ကြတဲ့ခါကြတော့လေသူ့အယက်ဒေသနဲ့သူနေထတာအများကြီးအဲဘယ်သူတွေဘလောက်ပဲဘလို့နေရာမှာနေနေဘလို့အဆောက်အဦတွေမှာပဲနေနေလူတိုင်းလူတိုင်းနေခဲ့ရတဲ့အိမ်တစ်ခုရှိတယ်အဲ့ဒီအိမ်ကဘာအိမ်လဲဘယ်အိမ်လဲဆိုရင်အမေရဲ့ဝမ်းပိုက်လို့ခေါ်တဲ့အိမ်အဲ့ဒီအိမ်ထဲမှာနေကြရလူမျိုးချင်းမတူလဲပဲနေခဲ့တဲ့အိမ်ကတော့တူတာပဲ။ဘာသာချင်းမတူလဲပဲနေခဲ့တဲ့အိမ်ကတော့တူတာပဲ။အဲ့ဒီအိမ်နဲ့ပတ်သက်ပြီးတော့လူတိုင်းနေခဲ့ကြတဲ့အိမ်နဲ့ပတ်သက်ပြီးတော့ပြောရင်တဘာဝကြီးကလည်းအံ့ဩစရာ။ဒီသားသမီးလို့ခေါ်တဲ့နေတဲ့သူနဲ့မိဘလို့ခေါ်တဲ့အိမ်ရှင်ဝမ်းပိုက်ပိုင်ရှင်နဲ့ဘလို့ဆက်ဆက်တယ်လဲဆိုတာကလည်းအံ့ဩစရာ။ဘုံမုန်းတို့အနေနဲ့ပြောပြရင်တော့သုံးလောကထထသဗ္ဗညုမြတ်စွာဘုရားဘုရားရှင်ကိုတော်မြတ်ကြီးဖျားအဖြစ်ကိုရောက်တော့မူမဲ့နောက်ဆုံးဘဝမှာလည်းပဲခမည်းတော်သုတ္တရဏမင်းကြီးနဲ့မေတော်မာယာသူတို့နှစ်ဦးရဲ့တန်တန်မှာမေတော်မာယာရဲ့ဝမ်းကြံတိုင်းမှာနေခဲ့ရသေးတာနေခဲ့ရသေးတာအဲ့ဒီနေပုံလေးနီးနဲ့ကိုနေပုံလေးနီးအများလူတွေနေပုံလေးနီးနဲ့တော့နေတာချင်းတော့တူတယ်နေပုံလေးနီးချင်းကွာအဲ့ဆက်ပြီးတော့ပြောရရင်တော့ဘုန်းတော်ကြီးမြတ်စွာဘုရားတုတိတ္တနတ်ပြည်မှာသတင်းသုံးနတ်သားဘဝနဲ့လောကကြီးမှာဖယားမရှိရင်တော့ပျက်စီးတော့မှာပဲဖယားမပွင့်ပေါ်ရင်တော့ပျက်စီးတော့မှာပဲလောကပါလာဆောင်းလျှောက်ကြတဲ့မြမာကြီးတွေကနတ်မြမာကြီးတွေကဖယားအလောင်းတော်ကိုတောင်းပန်လို့မှာလူပြည်ဌာနလူလောကကိုဆင်းပြီးတော့လူသားတိုင်းတတ္တဝါတိုင်းလူသားတိုင်းလို့ပြောရမှာပေါ့လေနေရတဲ့အမိအိမ်ကိုယူရတာဒီတိုင်းမနေယူရတာယူတော့မှကြည်ချင်းကြီး၅ပါးနဲ့ကြည်တယ်ကြည်ချင်းကြီး၅ပါးနဲ့ကြည်တဲ့နေရာမှာနတ်ပြည်ကသုတည်ပြီးတော့လူပြည်ကိုနေသင့်တဲ့အချိန်ဟုတ်သလားနားလည်လွယ်အောင်ပြောရင်တော့ဒီအဖေဒီအမေနဲ့ငါအဖေအမေတော်သင့်လားမတော်သင့်ဘူးလားကြည့်ဒီအဖေဒီအမေနဲ့ငါဖခင်အလောင်းတော်နတ်သားဟာအဖေအမေတော်သင့်သလားဒါကြည့်ပြီးတော့မှတော်သင့်တယ်လို့ဆုံးဖြတ်ပြီးတော့မှမေတော်မာယာရဲ့ဝမ်းကြံတိုက်ကိုဂိမ့်အောင်လားဂိမ့်သက်တယ်မေတော်မာယာအိမ်မက်ဒီရာလာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့ဗုဒ္ဓဝင်စာအုပ်တွေဖတ်ကြည့်ရင်သိပါတယ်ဒီနေရာမှာအများအနေနဲ့နားလည်အောင်ပြောရင်တော့ဖယားလောင်းကအမေအဖေတော်ရမယ်ကိုသူယူရတယ်။ကိုရောကိုလူပြည်ဌာနလူလောကကိုကိုလာတုန်းကအမေအဖေကိုယူပြီးမှလာတာလား။မယူဘဲနဲ့လာတာလား။ဟိုမှာဘုရားရှင်ကိုရောမြတ်ကြီးရဲ့အလောင်းတော်က"အိုးအဖေဆိုးတဲ့သူနဲ့တွေ့ရင်ဒါလည်းဆိုးသွားတတ်တယ်။အမေဆိုးတဲ့သူနဲ့တွေ့ရင်ဒါလည်းဆိုးသွားတတ်တယ်။သမီးလည်းဆိုးသွားတတ်တယ်။အဲဒါဖြင့်စဉ်းစားရမှာကိုကရောလူပြည်ဌာနလူလောကကိုလာတုန်းကအဲ့လိုယူပြီးမှလာတာ"နော်ဒီကနေနိဗ္ဗာန်မရောက်သေးလို့ဒီကနေနောင်ဘဝသွားမယ်ဆိုရင်ရောအော်အဲ့လိုရွေးတဲ့သူတွေရှိပါလားကိုကမရွေးဘဲနဲ့သွားမလားအဲအဲ့ဒါလို့စဉ်းစားစရာတွေပေါ်လာတို့ဘုန်းတော်ကြီးမြတ်စွာဘုရားရဲ့အလောင်းတော်ပါရမီဖြည့်စင်တဲ့လေးသိင်ချင်းတဲ့ကာဘာတသိင်ပါရမီဖြည့်စင်စိတ်ဓာတ်တွေခဏထားအော်ဘုရားရှင်ကိုတော်မြတ်ကြီးအမေအဖေတော်ဖို့ရာတော်မှညံတော်ကြီးနဲ့ကြည့်ပြီးတော့မှရွေးတာဝမ်းကြတိုက်ကိုတော်မှကြည့်ရွေးတာအခုလူလောကမှာကိုနေတဲ့အိမ်ကြတော့ဘလို့အိမ်ကိုနေမယ်ဒီလိုအိမ်ကိုနေမယ်ဟိုလိုအိမ်ကိုနေမယ် ਨੇ ယူလိုက်ကြဒီအိမ်မှာနေလို့ဒီအိမ်ကကိုယ်ကျေးဇူးပြုတာမှန်ပဲတွေ့ကြည့်ပေါ့အများနှမ်းလေအောင်ပြောရင်လူလောကမှာအမေတယောက်ရဲ့ဝမ်းပိုက်ထဲနေကြည့်လိုက်နေကြည့်တဲ့အခါမှာကလလရေကြီးတီကလေးကဟိုရုပ်ကလက်လေးတွေဖြစ်လာရုပ်လေးတွေဖြစ်လာခေါင်းခါချီလေးတွေဖြစ်လာကိုဘာမှစားစရာမလိုအမေစားတာကိုစားအမေစားတာကိုစားတယ်ဘာမှကိုရေတောက်စရာမလိုအမေရေတောက်ရင်ကိုတောက်ပါဒါတော့လူတိုင်းနားလဲပါတယ်အမှန်ကခန္ဓာကိုယ်ကတည်းကနှစ်ခုကွဲပြားလာပြီမဲ့လောကသဘောနဲ့ပြောရင်ချက်ကျိုးနဲ့ဆက်ဓမ္မသဘောနဲ့ပြောရင်ခန္ဓာကိုယ်ကလည်းတူတူပဲဒီခန္ဓာကိုယ်အတွင်းမှာပဲခန္ဓာကိုယ်မကွဲပြားတည်းအမိဝမ်းကကျွတ်ပြီးချက်ကျိုးလေးဖြတ်လိုက်မှခန္ဓာကိုယ်ကကွဲသွားဒါဖြင့်စိတ်ဓာတ်ရောစိတ်ဓာတ်ကလည်းအံ့စရာကောင်းတာအမိရဲ့စိတ်ဓာတ်ဟာဒီသားဒီသမီးဒီရင်သွေးမှာပါမပါတွက်ကြည့်ယုတ်ကလအနေနဲ့ရလာတဲ့အဖေအမေရဲ့ယုတ်ကလဟာယုတ်အဖွဲစီဟာဒီအဖေအမေရဲ့စိတ်ဓာတ်ပါမပါတွေ့ကြည့်ပါတာပေါ့လူတိုင်းမှာပါတာပဂရိအိမ်ကိုသာရွေးကြတဲ့အခါမှာလူတွေကဘယ်အိမ်လေးတော့ကောင်းမယ်ဘယ်အိမ်မှာအိမ်နေမယ်ဘလို့ဘာညာနဲ့အိုးပြင်ဆင်လိုက်ကြတာဒ
ဒီအမိဝမ်းမှာနေဖို့ကြတော့မပြင်ဆင်ရဘူးတို့ဘုရားရှင်ကိုရောင်မြတ်ကြီးရဲ့အလောင်းတော်ကြတော့အဲ့လိုကိုပြင်ဆင်ပြီးမှလာပြင်ဆင်ပြီးမှလာလာလိုက်ပြန်တော့တွေ့ကြည့်တော့အဲကိုဟာကိုလည်းစဉ်းစားတတ်ကြပါလေအမေစားသမျှသူစားအမေဆက်ရင်သူဆက်ရအမေချိုးရင်သူချိုးရအမေခါရင်သူခါရအမေအေးရင်သူအေးဒီချက်ကျိုးနဲ့ဆက်နေတယ်ဆိုတာတဘာဝဓမ္မကြီးကခန္ဓာကိုယ်ကတစ်ခုတည်းပဲတစ်ခုတည်းပဲနှစ်ခုမဟုတ်သေးဘူးချက်ကျိုးမပြတ်ဘူးဒါမြင့်စိတ်ကရနောက်ဆုံးအမေများမြစ်တာတွေလွတ်ပြီးနေဒီကလေးကလည်းအမေစီကိုမြစ်တာပြန်ရောက်မှာပဲစိတ်ကနှစ်ပိုင်းဖြစ်သွားတာအမေရများအပြင်ကိုမကြည့်မနဲ့ဒေါသတွေကြီးနေဒီကလေးကလည်းအလိုလိုနေဒေါသကြီးတဲ့တက်တည်းကဝင်းနေမှာအေးအဲ့ဒါကိုများတော့အဖြစ်ကတိတ်ပြီးတော့နားမလည်ကြရှာမသိကြရှာလက်လဲမခံကြဘူးဘလို့အရေးကြီးတယ်အဲအဲ့ဒီကြတော့ပြောစရာရှိတယ်အရှင်ဖျားအမိဝမ်းထဲမှာကိတ်မှုရအတွက်လူပြီလာတဲ့အခါမှာဝမ်းတိုက်ကောင်းကောင်းအမိကောင်းကောင်းအဖေကောင်းကောင်းကိုရွေးလို့ရတယ်လို့တပည့်တော်တို့တွေအင်ယာတီထောင်တို့တို့ပေါ်မှာနေကြလို့တဦးနဲ့တဦးမြေတံမြပြီးနှစ်ဖက်သောမိဘတွေကသဘောညီတူကြည်ဖြူလို့အိမ်အောင်ကြလာပြီဆိုရင်တပည့်တော်တို့ကရောသာသမီကိုလာခြင်းဟန်လာလက်ခံရမှာလားကိုယ့်ရောသာသမီကိုရွေးလို့မရဘူးလားအဲဒါလေးပါနည်းနည်းပြောပြချင်ရွေးလို့မရဘူးလားဆိုတော့တွက်ကြည့်လေလူပြည်ကလည်းကိုယ့်ဘက်ထဲကိုလာလို့ရတယ်လူပြည်ကဘဝဆုံးသွားတယ်နတ်ပြည်ကလည်းဘဝဆုံးသွားရင်လာလို့ရတယ်မြမပြည်ကလည်းကိုယ့်ဝမ်းပိုက်ထဲကိုဆုံးသွားရင်လာလို့ရနောက်ပြီးတော့ငရဲပြည်ကလည်းပဲလူပြည်ရောက်လို့ရတယ်ကိုပိုက်ထဲတတိဆန်ကလည်းပဲကိုပိုက်ထဲရောက်လို့ရတယ်တတိဆန်ကြီးရောက်လာတာတော့ပဲဟုတ်မှာတော့တတိဆန်ဘဝကုန်ပြီးတော့ငရဲတတိဆန်ပိတ်တာအတူတကယ်ရောက်လာလို့ရတယ်ဒါကြောင့်မပြောပြောပြရတယ်တရားစခန်းနေမှာအစိတ်30တရားစခန်းနေလို့16နဲ့အစိတ်တရားစခန်းနေကြတော့ဒါတွေပြောပြရလူတဘာဝလူလောကမှာနေလို့အိမ်ရတီထောင်လူတို့ဘောင်မှာနေလို့ဒီကိစ္စတွေဆောင်ရွက်ကြပြီဆိုရင်ကိုဝမ်းပိုက်ထဲကိုနတ်ပြည်အများသားလီသမီးလေးလာအဲ့ဒီသားသမီးကြောင့်မို့ကိုပဲဒီသားလေးသမီးလေးကိုဝမ်းပိုက်ထဲရောက်တာနဲ့ကိုပဲသူ့ဘုံသူကံနဲ့ကိုစီးပွားတွေကိုဖြစ်လို့ကြီးပွားလို့အိမ်တလုံးပြီးတလုံးရလို့တိုက်တွေဓာတ်တွေရလို့အိုးနတ်ပြည်ကလာတဲ့သူများသူတော်ကောင်းနတ်ပြည်ကလာတဲ့သူများဆိုရင်မြမပြည်ကလာတဲ့သူများဆိုပြောမနေနဲ့ဝမ်းပိုက်ထဲရှိသေးတယ်အိုးဟိုဘက်အဖိုးအဖွားတွေဒီဘက်အဖိုးအဖွားတွေကသားသမီးတွေရဲ့ကစားစရာတွေဘာတွေအကုန်ဝဲလို့ဒုမီးလေးရပြီဆိုလို့ပြောလို့အဲ့ဒါလာတဲ့သူကမူတည်တာလာတဲ့သူကလာတဲ့သူကကွာသွားတာအဲကြုံဘူးကြမှာပါတွေ့ဘူးကြမှာပါကြားဘူးကြမှာပါအဲတချို့များဆိုရင်သားသမီးရလိုက်တာနဲ့ကိုလင်မယားကွဲတာရှိသားသမီးရလိုက်တာနဲ့ကိုစီးပွားတွေပြက်တာရှိသားသမီးရလိုက်တာနဲ့ကိုတွက်ကြည့်တယ်အကုန်လုံးဘာပြက်တနာမှန်းကိုမသိတော့အောင်ထိပြက်တနာတွေကစုံလိုက်တာပြောမနေနဲ့တော့အဲအဲ့ဒီမှာဘာလို့လဲလို့သေချာစဉ်းစားကြည့်တော့ငရဲကတက်လာတဲ့လူကိုပိုက်ထဲရောက်သလားမှမသိပိတ္တာကလာတဲ့လူကုလပိုက်ထဲရောက်တယ်လားမသိငရဲတရိစံပိတ္တာအတူတကဲအပေလေးပုံကုသကံအလုံးကိုနဲတဲ့သူတွေကုပိုက်ထဲရောက်လာတာကုသကံနဲတဲ့သူတွေကုပိုက်ထဲရောက်လာရင်အကျိုးပေးရပါတယ်ဆိုတော့သိတာဩအဲ့ဒါလေးကိုနားမလဲတော့အလင်မယားကွဲတာရောင်းမကြောက်အလင်မယားကွဲတာရောက်ခမကြောက်အာဒီသားလေးသမီးလေးဘလို့ဖြစ်သွားတာဘာလို့ ਨੇ ဘေးလူတွေကိုဖြစ်နေအမှန်ကကုပိုက်ထဲမှာအမှန်ပြောရင်တော့ကို့အိမ်ငါးကိုကောင်းကောင်းမယွေးပဲနဲ့ကြုံငါငါလိုက်တော့အိမ်ဒုက္ခရောက်တာပေါ့လောကတဘောအိမ်ငားတဲ့သူတွေရှိတယ်အိမ်ပိုင်ရှင်တွေကြုံတဲ့သူတွေကိုငားလိုက်တော့ကြုံတယ်လို့ဒုက္ခရောက်ကုန်မကောင်းတဲ့ဟာအဲ့တော့ကိုကသာသမီယရနာကိုကိုဝမ်းပိုက်ထဲမှာရောက်စေခြင်းပြီးနေစေခြင်းပြီးဆိုရင်ကိုချိုက်တာခေါ်လို့ရတယ်ဟိုသာသမီကလည်းအမေအဖေကိုရွေးခွင့်ရွေးနိုင်တဲ့အခွင့်အလမ်းရှိတယ်လို့မိဘကလည်းသာသမီကိုရွေးနိုင်တဲ့အခွင့်အလမ်းရှိတယ်ဘုံမုံတော့ပြောပြောပြတာပါပဲအမြဲတမ်းလူမျိုးမရွေးဘာသာမရွေးကိုဘာသာနဲ့ကိုယုံကြည်မှုဆိုတာရှိကြတာပဲကိုကိုွယ်မှုနဲ့ကိုရှိကြတာတကယ်များသားကောင်းသမီးကောင်းကိုကိုပိုက်ထဲရောက်စေခြင်းယင်ဘုံမုံတို့ဗုဒ္ဓမြတ်စွာရဲ့အဆုံးအမတိုင်းဆိုရင်တော့မင်္ဂလာဆောင်ပြီးကြတဲ့ကိုဥပုသ်ဆောင်ရပါလားရှင်ပန်းသီလာတွေဆောက်တည်လို့အိုးစိတ်ဓာတ်ကောင်းနေမွေးလို့ဟိုအဖေလေဟိုဘက်မိဘလည်းချစ်ဒီဘက်မိဘလည်းချစ်လို့အိုးဒီအတိလေးများရှိသွားရင်ဘလောက်ကောင်းအဲရှင်သမားသီလာဆောက်တည်ရင်းနဲ့မှအဲသူဟာသူသားသမီးလာပါစေဆိုတဲ့အပိုင်းကြတပိုင်းပေါ့ရှင်ပန်းသီလာဆောက်နေတဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာအဲ့ဒီဝမ်းကြအေးလို့ငရဲတရိစံပိတ်တာအတူတကယ်အပေလေးပုံကဘသူကမှမလာနိုင်ဘသူကမှမလာနိုင်အခုဘုန်းတော်ကြီးမြတ်စွာဘုရားအလောင်းတော်တုတိတာနတ်ပြည်ကလူပြည်ဆင်းတော့မယ်ဆိုတော့အမေကိုကြည့်တာအဲ့ဒါပါလေအဖေကိုကြည့်တာလည်းအဲ့ဒါပါအဲ့လိုကြည့်ပြီးတော့မှလာတာတကယ်လို့ကိုမိမိတို့ဓာတ်တွေဟိုနိဗ္ဗာန်မရောက်သေးလို့ဘဝတစ်ခုမှနိဗ္ဗာန်မရောက်သေးလို့ဘဝတစ်ခုမှများဟိုနတ်ပြည်ကဆိုပါသူအဲ့ဒီကနေသုတည်ပြီးလူပြည်လာမယ်ဆိုကိုကလည်းရွေးရတယ်ရွေးရတယ်မရွေးဘဲနဲ့မလာနိုင်နတ်ပြည်ကတော့ရွေးကြတာများပါတယ်။နတ်ပြည်ကတော့ရွေးပြီးတော့မှလာကြတာ။မြမပြည်ကလည်းရွေးပြီးမှလာကြ။အ
အဲမယွေးတာငါငရဲ့တိရစ္ဆာန်ပိတ်တာအတူတကယ်ပါပဲမယွေးတာတွေ့ကြည့်ပေါ့အိမ်အောင်ကြကားကဇနီးမောင်လားတဦးကတမိသားစုကသီလတွေရှိလို့ဒါနတွေပြုလို့လူကြတန်းကြလို့ဩဖရာရှိခိုးလို့တောက်တော်ရေကတ်လို့ဥပုသ်တဲ့သီလနဲ့အိုးကုသိုလ်ကောင်းမှုတွေများပြုနေနှစ်ပြည်ဌာနလာတဲ့ပေါ့အမေတော်တဲ့ပေါ့အဖေတော်အဲ့ဒါနဲ့ပဲကြည်ပွားချမ်းသာကုန်ရတာဒီအများကြီးအဲ့ဒါနဲ့ပဲကြည်ပွားချမ်းသာကုန်ရတာဒီအများကြီးအဲခိုးဘက်ကတစ်ခါပြန်ကြည့်ပြန်တော့ကြည်စမ်းပိတ္တာကနေလူဖြစ်တယ်ဆိုပါစို့ပိတ္တာကဘွားကနေတခုခုကြောင့်မို့သူကပိတ္တာဘွားကုံသွားပြီလူဘွားရောက်တော့မယ်ဆိုရင်အဖေအရက်တောက်နေလည်းဂယုမဆိုင်ဘူးအမေချဲထိုးနေလည်းဂယုမဆိုင်အမေအဖေဘာလုံနေနေအမေအဖေသမီးရောက်မှချင်းတက်လည်းဂယုမဆိုင်ဘူးသူဘိုက်ထဲဝင်ရဖို့ပဲအရေးကြီးတာဟောအဲ့လိုပြီးကပြည့်ဝင်လာတဲ့ပိတ္တာများကိုဘိုက်ထဲရောက်လာရင်တသလုံးမကြည့်ပါတော့ဒီသားအတွက်ဒီသမီးအတွက်ကိုပူလိုက်ရမယ်ဖြစ်ချင်းဒါသားသမီးကိုရွေးပြီးလက်မခံတဲ့အပြစ်လို့ခေါ်မလားမသိဘူးအကျိုးဆက်လို့ပြောရင်ပိုကောင်းတော့အဲ့ဒါကိုသတိမထားကြဘူးသတိမထားကြအဲ့တော့မိမိတို့ဓရီမှာအဲ့ဒါလေးကိုနားလည်လာရင်ဘုရားရှင်ကိုရောင်မြတ်ကြီးမိန့်တော်မူခဲ့တဲ့ဘုရားရှင်ကိုရောင်မြတ်ကြီးမိန့်တော်မူခဲ့တဲ့အလောင်းတော်ဘဝကကြည်ကြီးကြီး၅ပါးတို့မိဘကိုရွေးတာတို့ကိုသဘောပေါက်ပြီးကိုလည်းပဲသားသမီးကိုရွေးလို့ရကိုလည်းသားသမီးကိုရွေးလို့ရတယ်ဆိုဘလို့ကောင်းလိုက်လေကိုဘဝဟာအဲအဲ့ဒါလေးပြောပြကြည့်တော့ဒီ၁၆နှစ်အစိတ်ပြောရတာအဆင်ပြေတာပေါ့အစိတ်35ပြောရတာအဆင်ပြေတာပေါ့အဲ့ဒါတချို့ကလာပြောတယ်အရှင်ဘုရားတဲ့ဒီတရားမျိုးဘာလို့အစိုးကြီးတုန်းကမဟောတာတုန်းနဲ့သူ့အသက်ကဘယ်လောက်ရှိတုန်းဆို60ကျော်နေဘယ်လိုလုပ်အမှန်ကဒီအသီးလေးတာအစိုးကြီးကလေးကတိသွားရင်တိလို့အသုံးချသွားရင်အသုံးချတဲ့သူတွေဘယ်လောက်ကျေးဇူးများတော့အသုံးချတဲ့သူတွေဘယ်လောက်အကျိုးရှိတော့အဲဗုဒ္ဓဘာသာဝင်သူတော်စင်တွေရဲ့ဘုရားရှင်ကိုရောင်မြတ်ကြီးရဲ့အစိုးအမကိုတိလို့လိုက်နာကြင်ကြံရင်အလွန်ကျေးဇူးများပါလေအလွန်အသုံးချပါလေအလွန်အသုံးဝင်ပါလေကို့အတွက်လည်းကောင်းတယ်ကို့မိသားစုလည်းကောင်းတယ်ကိုလိုလူမျိုးတွေကြီးပဲနေကြည့်လိုက်ကြစမ်းပါကွယ်လောကသဘောနဲ့လည်းပဲကိုချင်းသီလာတွေပြည့်စုံလို့လောကသဘောနဲ့လည်းပေးကြကြွေးကြတူနဲ့တူမေတ္တာတွေထားလို့ဓမ္မသဘောနဲ့ကြတော့လေကိုဝမ်းကြတိုက်တဲ့ကိုအိမ်ငားလာတာကသူတော်ကောင်းနေလာတာအဲ့ဒီသူတော်ကောင်းတွေရဲ့အကျိုးပေးတွေဟာဘလောက်များလိုက်မလဲတွေ့ကြည့်အဲ့ဒါလေမိဘနဲ့သားသမီးဆိုတာဆက်သွဲနေတယ်ဆိုတာအဲ့ဒါမိဘဘက်ကစိတ်ဓာတ်တွေကောင်းရင်သားသမီးစီစိတ်ဓာတ်ကောင်းနေဝမ်းတိုက်ထဲရောက်သွားတယ်ဝမ်းကြတိုက်တဲ့ရောက်လာတဲ့သားသမီးစိတ်ဓာတ်ကောင်းရင်လည်းမိဘကစိတ်ဓာတ်တွေပြန်ကောင်းလာတယ်။ကြားဘူးမှာပေါ့ချိန်ချင်းတက်တယ်ဆိုတာ။ကြားဘူးတာကိုပြောလို့ရှိရင်ဟိုးအဇာတတမင်းကြီးဖြစ်လာတဲ့သူအဇာတတမင်းသားဟိုကလေးဘဝကအမိဝမ်းထဲမှာရောက်လာကလေးကအဇာတတထုဆိုတာမမွေးခင်ကလေးကအဖေရဲ့ရန်သူမို့လို့အဇာတတထုလို့ခေါ်တယ်။အဲ့ဒီသူစိတ်ဓာတ်ကအမိကိုတိုးပြီးတော့ချိန်ချင်းတက်ပြီးတိုက်လက်မောင်းသွေးဖောက်တောက်ချင်တာလေ။ခင်မုန်းယောက်ျားဖြစ်တဲ့ဗိမိသာရမင်းကြီးဒီကလေးရဲ့အဖေဖြစ်တဲ့ဗိမိသာရမင်းကြီးရဲ့လက်မောင်းသွေးဖောက်တောက်ချင်တာပဲအဲ့ဒါကိုဝမ်းကြတိုက်တဲ့ရောက်တဲ့သူရဲ့စိတ်ဓာတ်ကိုမိဘသိတယ်အမေသိတယ်ဘေးလူတွေသိတယ်အဲအဲ့ဒါကြောင့်မို့အဲ့လိုဟာမျိုးဘာလို့ပေးဝင်ခံမှာလဲအဲတချို့ကြတော့လေကြည့်ပါလားဝမ်းကြတိုက်တဲ့ရောက်လာလိုက်တာနဲ့လေအိုးလူချင်းတန်းညင်လိုက်တာဘုပ္ပဏိတတာမဏေရဲ့အမေတို့ဆိုရင်ဘာပြောပြောအိုးလူချင်းတန်းညင်လိုက်ကြအရှင်သာတိဗုဒ္ဓအမှုရှိတဲ့တန်ခါတော်900ကိုဆုံးကုန်နေတဲ့လူတန်းတို့ကနာနုဇွန်းနဲ့လူတန်းတို့ဒါကရှိဘုရားရှင်ကိုရောင်မြတ်ကြီးလက်ထက်ကအကြောင်းအခုခင်မှလည်းအိုးဝမ်းပိတ်ထဲမှာသားလေးရောက်လာသမီးလေးရောက်လာရင်အရင်စိတ်ဆိုးမျိုးကိုမရှိတော့ဘူးအရင်စိတ်ဓာတ်ဆိုးမျိုးကိုမရှိတော့စိတ်ဓာတ်တွေကောင်းသွားလိုက်ကြတာမလူဘူးလေလူချင်းနေတယ်ဘုရားတွေသွားဖူးချင်းနေတယ်အိုးဘုရားတောက်တော်ရေကတ်ချင်းနေကုသိုလ်တွေလှုပ်ချင်းနေလိုက်ကြတာအေးအဲ့ဒါကြောင့်မို့ပြော့ပြချင်တာကမိဘနဲ့သားသမီးလောကကြီးမှာသားသမီးသာမရှိရင်နေရမယ်မိဘတော့ရှိတယ်လောကကြီးမှာလူသားတိုင်းဟာအိမ်မျိုးစုံမှာနေရပေမဲ့လို့လူတိုင်းမလွတ်တန်းနေကြရတာကအမေရဲ့ဝမ်းကြတိုက်အိမ်အဲ့ဒီအိမ်ထဲမှာမနေခင်ကရဲ့နေနေတုံးရဲ့အဲ့ဒါလေးကိုသဘောပေါက်ရင်အမေဖြစ်မဲ့ပုဂ္ဂိုလ်တွေအဖေဖြစ်မဲ့ပုဂ္ဂိုလ်တွေကလည်းသားသမီးကိုကြိုက်တယ်လို့ယွေးယူလို့ရတယ်အဖေအမေကိုလည်းပဲသားသမီးဖြစ်လို့တဲ့ပုဂ္ဂိုလ်တွေကအဖေအမေကိုလည်းကြိုက်တယ်လို့ယွေးယူလို့ရတယ်အဲ့ဒီအတိလေးသာရှိသွားရင်ဒီမိသားစုရဲ့သားသမီးအစဒီမိသားစုရဲ့ဘဝအစဘလောက်ထိလောကကြီးမှာအဆင်ပြေတိုးတက်အောင်မြင်အောင်ကြိုတင်စီမံလို့ရတယ်လေအဲ့အဲ့ဒါတွေကိုနားလည်ပြီးမြတ်အဲ့ဒီစိတ်ဓာတ်တွေများနေနိုင်ရင်လူမျိုးနဲ့မဆိုင်ဘူးနော်ဘာသာနဲ့မဆိုင်ကိုယ်ဘာသာနဲ့ကိုကောင်းတာကိုလောက်ခွင့်ရှိတာပဲကိုယူဆခြင်းနဲ့ကိုပဲလူမျိုးမရွေးဘာသာမရွေးမိသားစုတွေအားလုံးကောင်းရင်ရက်ွက်တွေအားလုံးကောင်းပြီးတော့တနိုင်ငံလုံးတကဘာလုံးတလောကလုံးကောင်းနေအဲ့လိုကောင်းကျိုးချမ်းသာတွေရအောင်ထိဗုဒ္ဓမြတ်စွာရဲ့စာပေတွေကဆုံးမထားပါတယ်ပြောပြထားပါတယ်အဲ့ဒါလိုနားလည်ပြီးတော့မြတ်ကျင့်ကြံကြိုကုပ်အားထုတ်ကြရလူတိုင်းကောင်းကျိုးချမ်းသာတွေရနိုင်တယ်ရကြပါစေကုန်သတည်း